ဘာတဘဲလို့မြန်မာဝဆီယမကကဲဒီနေ့ဆီယမကဗရမညာကြောက်စီတာစကေပြေကိုတင်มาဖြစ်တယ်ဒီစကေပြေကိုကိုလိုနီခက်ကမြန်မာစာပေါမောက်ခဦးဝေမောင်ကလောင်မီကတက်ကသူမောင်တန်းစင်ရေးတဲ့ဝိတုတ္တူကလေးပဲဖြစ်တယ်ဒီစကေပြေကိုခလေးတို့ဖတ်ခိုင်းပြီးသားဖြစ်တဲ့အတွက်ခက်စီလေးတွေကိုအရင်လေ့လာကြရအောင်ဆီယမကခက်စီစကေလုံးလေးတွေကိုပြပြမယ်ခလေးတို့ကခက်စီအသေးပဲလေးတွေကိုဆိုကြမယ် ဤကိုမတိတတိမေဝိနာတိအေဝေနိနာဘောစေမှုယီမှုဝါတန်အွယ်ဖာဝိဖြူမိဂိုရံတောအကျူယငကကြီးတောင်တာအပ္ပာဘောဆွန်တော်တာရှိဒိဋ္ဌိဏမိကိုတွေးတိကံနအနောက်ဆောင်နိယာတာစံမြံသောဆောင်ရေချုပ်မေဝာတိစာမိရစံလမြာကိုခြံရစာလီ ခါတာဒိဋ္ဌောဓိယောဘုရုမာပါရတောရှိသောဒိဋ္ဌောဒေါင်းတင်းကဓမ္မကိုကမေသာသောဝိတိကပြောင်းဆန်းယောယေတိသွယ်ပြောင်းသဲလိုသည်။နောဇာကုံနောဇာတေယျောများပြည့်အွယ်ကောပုလောသာရိရေစေသည်။မရှိရှိစေကံစွာမရှိနားလေးကိုတစ်ချက်ကြည့်မယ်တစ်ခေါက်ပြန်ပြောမယ်နော်ဗရည်းများကြောက်စီသားစကေပြီ ကေကကိုလိုနီကရေးတဲ့လူကတက်ကသောမှောက်တန်းစဉ်ကောင်းထုတ်ချက်ကလေးက၀ဋ္ထုတို့တပုတ်ပါသူရဲ့ရွယ်ချက်ကသူရဲ့ကောင်းရဲ့စိတ်ဓာတ်နဲ့လေးစားတိုက်တဲ့ဂုံယို့သိရှိစေရန်ဖြစ်တယ်။ဟောပြီးတော့အဲ့တော့ဗျည်းများကြောင့်စီဒါစကေဘီရွယ်ချက်ပြန်ပြောမယ်။ဟောရွယ်ချက်ကတော့သူရဲ့ကောင်းရဲ့လေးစားတိုက်တဲ့ဂုံယို့သိစီလိုတာပဲဖြစ်တယ်။ဟုတ်ကဲ့ဆရာမကေဆရာမကဗျည်းများကြောင့်စီဒါစကေဘီကိုအကျဉ်းချုပ်ပြောပြမယ်။ ဒီမြူစားမင်းစရာကြော်ထင်းနဲ့ရဲရင်တဲ့တငဲပြူတို့ရဲ့တွစ်ဆောင်မှုကနေသူရဲ့ခေါင်းရဲ့လေးစားတိုက်တဲ့ဂုံရီနော်သူတို့ရဲ့ဂုံရီလေးတွေကိုဖော်ထုတ်ကြည့်ရအောင်လူလင်ပြူတယောက်ကဖောင်းဝှစ်ပြူမြင်းကြီးကိုစီးပြီးတော့လက်တစ်ဖက်ကစကြိုးကိုကိုင်မယ်လက်တစ်ဖက်ကခါထောက်ပြီးတော့ဘေးဘက်ကိုနင်းနေမှမကြည့်ပဲနဲ့ပကံမျိုးပေါ်ကိုအေးစေးစွာလာနေတယ်သူရဲ့ထူကြတဲ့အရာကပရမညာကြောက်စီတာလွှဲထားတာပဲဖြစ်တယ် သောလောင်ဝန်ဖះနာကိုရောက်တဲ့အခါမှာအသက်၈၁နှစ်လောက်ရှိတဲ့အွယ်လူငယ်တူဟာခြုံခွေအကနေထွက်လာပြီးတော့ဘုံမိုးဒီနေပါဦးအရင်မလိုပါနဲ့ဦးပြောစရာရှိလို့ပါလို့ပြောပြီးတော့ချင်းကတ်လာတယ်။မြင်းစီးလာတဲ့လူလင်ပြိုနဲ့တငယ်ပြိုတို့ရဲ့တွိတ်ဆောင်မှုတိယုတ်ဖို့ခန်းလေးဟာမြင်းစီးလာတဲ့တစ်ပြည့်အေးစေးတီငိမ့်မှုကြောက်ရွံ့မှုကိမ့်မဲ့နေတဲ့ဟန်လေးတွေပေါ်လွင်နေတာပေါ့ကွယ်။ဒါကတငယ်လေးကနော်လူလင်ပြိုကို လည်းများကြောက်စီတာကိုနိုင်ငံထားတဲ့တွင်ဘုံမိုးစီလို့တက်ပြောနိုင်နေတဲ့အကြောင်းတပည့်ခံကျင်နေတဲ့အကြောင်းခြေကောင်းတစ်ခုတွေ့ထားတဲ့အကြောင်းကိုပြောလိုက်တယ်။အဲ့ဒီခါမျိုးစီလာတဲ့လူကတပည့်လုတ်ချင်တတ္တိရှိလို့လား။ပြီးရင်တတ္တိဆိုတာအကျိုးမြင်လို့နောက်မတော်မဲ့စွန်စားတာမိုင်မဲတာကအကျိုးမဲ့တက်တက်ရမ်းလှောက်တာလို့ရှင်းပြလိုက်တယ်။မျိုးစီလာတဲ့လူရဲ့ပြောဆိုဟန်လေးကသူ့ရဲ့သူရဲကောင်းစိတ်ကလေးလို့ပေါ်လွင်စေတာပေါ့ကွယ်။တငယ်ပြူကဘာဆက်လုပ်သင့်လဲဆိုရင် ဖျားဘူးသွားနေတယ်အပြိုတော်မင်းကြီးရဲ့အိမ်တကားကိုကိုလုံးနဲ့တိုက်ဖွင့်နေအိမ်ထဲอ่ะရွှေနဲ့ပစ္စည်းတွေကိုယူလာတယ်ပြီးမြင်းစီးလာတဲ့လူเนี่ยတဝက်เนาะတယောက်တဝက်လို့ပြောလိုက်တယ်အဲ့ဒီခါမြင်းစီးလာတဲ့လူဟာငှောင့်အကုန်ပေးဆိုပြီးတော့ပစ္စည်းတွေယူပြီးတော့ခြုံပွဲနေကနေမြေဖူးပြန်လာတာကိုစောင့်နေလိုက်တယ်ပျိုတော်မြင်းမာလေးနေအဖိုးလို့ရောက်လာတဲ့ခါမှာပစ္စည်းပျောက်လို့ ပို့ကြတယ်ဓာတ်ကိုမြင်တဲ့အခါမှာငယ်ပြူလေးဟာစိတ်ပြောင်းပြီးပစ္စည်းတွေပြန်ပြေပို့ပြောလိုက်တယ်မြည်စီတာတဲ့လူဟာမပြေးတဲ့အခါကျတော့ဓာတ်နဲ့ခုတ်တယ်ဒီသယုပ်ဖော်လေးကိုကြည်မဲ့ဆိုရင်ဒီငယ်ပြူလေးရဲ့မဟုတ်မှန်တဲ့စိတ်နော်ပြီးရင်သနာကျင်တာတက်တာသူ့ရဲ့တက်တိရှိတာတွေကြပေါလင်စရာပေါ့ကိုယ်အဲ့တော့မြည်စီတာတဲ့လူတွေကဘာပြောနေတယ်ဆိုရင်နော်ငှက်နောက်လိုက်ခဲ့ဆိုပြီးတော့မြေဖို့အင်ကိုတွားလိုက်တယ်တွားတဲ့အခါမှာပစ္စည်းတွေကိုလေ ပြန်ပေးလိုက်တယ်ဒီခတငယ်ပြူ वा မိစည်းလာတဲ့လူဟာဘုံမိုးကြီးမဟုတ်ဘဲနဲ့မျိုးသားမင်းဇေယျကျော်ထင်းဆိုတာကိုတိသွားတယ်เนาะဒီ CEO ဖော်လေးကိုကြိမ်းမဲ့ဆိုရင်ပကံမျိုးသားမင်းဇေယျကျော်ထင်းရဲ့အမားအတွက်เนาะကာကွယ်ဆောက်ရှောက်ပေးတတ်တဲ့သူရဲကောင်းတွေရဲ့ဂုံရီလေးတွေပေါ့ကွယ်เนาะအဲ့တော့မျိုးသားမင်းကဗားဆက်ပြောသေးတယ်ဆိုရင်ကဲမင်းတို့လေဘုံမိုးကြီးရဲ့တပည့်မဟုတ်ချင်တော့ဘူးထင်တယ်မင်းစိတ်နဲ့မတန်ပါဘူးငှားတော့လိုက်ခဲ့ငှားတက်ထဲမှာ ပြန်သူကိုခံထားရမယ်လို့ပြောလိုက်တယ်။ဒီစကားလိုကြိမ်းမယ်ဆိုရင်စည်ရင်ကောင်းပြီးတော့တတိရှိတဲ့တငယ်ပြို့ကိုချီးမြှင့်ပြောက်စားလိုတဲ့သူရဲကောင်းကြီးရဲ့စိတ်ဓာတ်ကလေးကိုဖော်ပြနေတာပေါ့။မြူဇာမင်းဇီယာကျော်ထင်ဟာသူ့ရဲ့လယုံစွမ်းရင်နဲ့အာဓမ္မမှုတို့ကိုချိန်မိုးပြီးတော့တရားမျှတမှုကိုအကာအကွယ်ပေးနိုင်တဲ့ဂုံရင်မျိုးလေးရှိတယ်။ဒီစကားပြေမှာမြူဇာမင်းဇီယာကျော်ထင်ရဲ့သူရဲကောင်းကြီးရဲ့ဂုံနဲ့စစ်မှန်တဲ့တတိသဘောလေးတွေလေ ပော်လင်ထိရှားစီတာပေါ့ကွယ်ဒါဆိုရင်ဒီဝတ္ထုတို့ရဲ့အချင်းယောက်ကလေးကိုလည်းနားလည်ပြီပေါ့နော်ဒီစကေပြေးလေးရဲ့အလင်္ကာမြောက်တဲ့အေးဖွဲလေးတို့လည်းဖြည့်ကြည့်ကြပါဦး

ဆိုရင်သားတို့သမီးတို့ပြည်မြားကြောက်စီဒါသကယ်ပြေကိုနားလိုက်ပြီပေါ့เนาะသားတို့သမီးတို့လည်းမျိုးသားမင်းဇေယျကြော်ထင်းလို့သူရဲကောင်းစိတ်တတ်မျိုးရှိအောင်ကိုယ့်ရဲ့ပြည်သူပြည်သားတွေကိုဆောက်ရှောက်ပေးနိုင်တဲ့လူမျိုးဖြစ်အောင်ကြိုးစားရမယ်ဒီတော့ဆိုရင်နားလေသဘောပေါက်လောက်ပြီဆိုတော့နောက်နေ့ကြမှာနောက်ထပ်သင်ခန်းစာလေးကိုဆက်ကြရအောင်မင်္ဂလာပါတပည့်တို့မင်္ဂလာပါဆရာမကျေးဇူးပါ